ရန်ကုန်မန္တလေးအမြန်လန်းမိုင်တိုင်269မိုင်6ဖာလုံးနဲ့9ဖာလုံးကြားမှာဇူလိုင်လ6ရက်ညနေပိုင်းက500 kV ဓာတ်အားလိုင်းတွယ်တန်းနေတဲ့တရုတ်နိုင်ငံသား3ဦးတာဝါတိုင်ပေါ်ကပြုတ်ကျပြီးတော့သေဆုံးသွားတယ်လို့ညောင်ကုန်းရဲစခန်းကပြောပါတယ်။တရုတ်နိုင်ငံသား4ဦးပြုတ်ကျခဲ့ပြီး2ဦးကတော့အခင်းဖြစ်တဲ့နေရာမှာပဲသေဆုံးပါတယ်။2ဦးကတော့မိထီလာဆေးရုံကိုပို့ဆောင်နေတော့လမ်းမှာသေဆုံးသွားပြီးကျန်2ဦးကတော့ဆေးကုသမှုခံယူနေတယ်လို့ညောင်ကုန်းရဲစခန်းတာဝန်ကျရဲဝန်ထမ်းက TVB ကိုပြောပါတယ်။မိထီလာနဲ့တောင်ကူ900 kV ဓာတ်အားလိုင်းတွေ့တန်းမှုကိုတရုတ်ကံပဏီတစ်ခုကလုံဆောင်နေတာပါတိုင်အမှတ်61လိုင်းကျိုးတွေ့တန်းရမှာလိုင်းကျိုးတွေတင်းအားများပြီးတိုင်ကမူလီနက်တွေပြုတ်ထွက်ပြီးတော့တာဝါတိုင်ပေါ်ရောက်နေတဲ့သူတွေအမြင့်ပေ100လောက်ကနေပြုတ်ကျတည်ဆုံခဲ့ပါတယ်တည်ဆုံသွားတဲ့တရုတ်နိုင်ငံသား3ဦးကိုလူမှုကူညီရေးအသင်းကနဲ့မန္တလေးဆေးရုံကိုပို့လိုက်ပြီးဒဏ်ရာရသူလည်းမန္တလေးမှာပဲဆေးကုသမှုခံယူနေပါတယ်ရှင်